မိနမေယာဇွန်ဆွဆုနိုင်ဖြစ်ပါတယ်အာတမယာအခုကားရမှာဒေါ်ဂျီနီယာနေတည်ဥဆောင်မှာဖြစ်ပါတယ်မင်္ဂလာပါရှင်။အဲတာနမေကတော့ယေဇနာခိုက်ဖြစ်ပါရဲ့ရှင်။ဒီကာရီတာထဲမှာတော့ယေဇနာနေရာနဲ့ပါဝင်ထားပါရဲ့ရှင်။ဟုတ်ပါပါ။မင်္ဂလာပါရှင်။အဲတာနမေကတော့တနန်းစာလီဖြစ်ပါရဲ့။တနန်းစာလီကအာတက်ကားပေါ့နော်။ဒီကာရီတာမှာစာလီနေရာနဲ့တရုတ်ဆောင်ထားဖြစ်ပါရဲ့ရှင်။ဒါလီခူရီယာဆိုတဲ့ကားလေးပါဟုတ်။မြန်မာလူပြောင်းရင်တော့ဆက်စုတက်သူများပေါ့။ကားတော့ဆရာကနေပြီးတော့ဆရာအေဂျင်စီမှာညီမတို့တွေကပြိုင်ပွဲဝင်တဲ့လူတွေပေါ့နော်အကုန်လုံးကပြိုင်ပွဲဝင်တဲ့လူတွေအဲ့လိုပြိုင်ပွဲဝင်တာကနေပြီးတော့ဆရာဒီကားလေးရိုက်မယ်လို့ပြောတော့အဲရိုက်မဟုတ်လေရိုက်ကြည့်ကျင်တာနဲ့ဒါပထမဦးဆုံးအတွေ့အကြုံလည်းဖြစ်တယ်ဆရာလည်းခေါ်တယ်ဆိုတော့ဆရာရေယုံကြည်ကြည်နဲ့ပဲဂိတ်ဖြစ်တာပါဒီကားလေးညီမတို့ဆရာကတော့ဆရာရွှေမိုးဆရာအန်ထူပိုင်ဝင်ဖြစ်ပါတယ်ရှင်အာညီမတို့မော်ရယ်အေဂျင်စီကတော့ Sky Talk Group ပဲညီမအေဂျင်စီပဲဖြစ်ပါတယ်ရှင်အေဂျင်စီဘောတော့ဒီဖော်လာပါလို့ပဲ join ခဲ့တာပါရှင်အတွေ့အကြုံတွေကတော့ဟိုဗာလဲဟိုတလောကအစမ်းပြီးတော့လေ့ကျင့်ကြရပါဘောเนาะဒါပေမဲ့ကိုကခုမှအသစ်ဆိုတော့လေအာဒီကောင်ကိုလေ့ကျင့်တဲ့အချိန်မှာရည်ပဲရည်ချင်းတယ်ဒါဆိုတော့ဘယ်လိုပြမလဲအငြင်းကိုကရည်နေရလို့ဘောเนาะအခုကတော့ဒီကိုင်ကမှကြတော့အာဘယ်လိုပြမလဲမကြောက်တော့ဘူးအာအရန်စူးစမ်းလေ့လာတက်တယ်အဲ့လိုပုံစံမျိုးနဲ့အဲ့မျိုးခက်ခဲတော့မရှိဘူးပေါ့နော်ကိုယ်ပိုင်ရကြကိုကငကိုတဲ့ကြောက်တတ်တယ်ပေါ့နော်အဲ့တော့ကိုယ်ကြိုက်တာလည်းကြောက်တတ်တယ်ဆိုတော့အဲ့လိုမျိုးခက်ခဲတော့မရှိဘူးပေါ့အခုတော့ရန်စူးစမ်းတယ်တော့မရှိသေးပါဘူးကွာညီမတို့တွေကအခုမရရသေးဘူးဆိုတော့လေခက်ခဲတွေကတော့အများကြီးပဲရှိတာတော့အဓိကတော့ဆရာပြိုင်ပွဲဝင်တဲ့အချိန်မှာညီမကသူတို့ထဲမှာဆိုအသက်ကြီးရယ်လေအသက်ကြီးရဲ့ခါကျတော့အာကိုကိုဖြစ်ပါမလားကိုကိုအဆင်ပြေပါမလားဒါပေမဲ့ဆရာတော့အပိပါတယ်ဖြစ်တယ်အဆင်ပြေတယ်ဘာမှမဖြစ်ဘူးအဲ့လိုမျိုးနဲ့ပဲအဓိကတော့အခက်ခဲရတော့အဲ့ဒါပါပဲတခြားကတော့မရှိပါဘူးတိတ်ပါဆရာအန်ထူပါစီကိုစသရောက်လာခဲ့ရပါဘောနော်အာဘယ်လိုလဲအရန်ခက်ခဲခဲ့တယ်အာကိုသူများမလုံနိုင်တဲ့ဟာကိုကိုလုတ်ခဲ့ရဲကြောက်အောင်လုတ်ခဲ့ရဲအတိုက်ခံနေရှိခဲ့ရဲအဲ့ဒီပုံမှာကိုဘက်ကိုဖက်ကြော်လာရပါဘောနော်အဲ့ကြောင့်ဆရာလည်းအရန်ကောင်းပါရဲ့လို့ညီမရဲ့ကြာခက်ခဲရတော့ဟိုမျိုးရီးဘက်ကအားမပေးတာပေါ့နော်အဲ့လိုမျိုးရှိရတယ်။ဒါပေမဲ့အမေနဲ့အမေအဖေပေါ့နော်အဖေပေါ့အဲနှစ်ယောက်ရဲ့ထောက်ပံ့မှုနဲ့ညီမတွေကဒီကံပွဲကိုဆက်ပြီးဦးကြိုင်ဖြစ်တာပါ။အာဒီကားမှာညီမအဝိစားပေါ့နော်တရုတ်ဆောင်အိမ်မှာဆိုလဲကိုယ့်ကိုတရုတ်ဆောင်လေ့ကျင့်တယ်ပေါ့နော်ဒီကားကာရက်တာနဲ့ကိုလိုက်ဖက်ညီအောင်ပေါ့နော်ဘာဖြစ်ညီမအမြင်နဲ့ကြီးနေရတဲ့လူကလည်းအရန်တီရမယ့်အခန်းကိုရရတော့လေအဲ့အဲ့ဒါတော့ခက်ခဲရှိမှာဘာဖြစ်ဖြစ်ညီမအများကြီးကျူသာတော့ပါမှာကျူသာတော့ပါမှာဟုတ်ဒီလိုကြမယ်ညီမတော့ဒီစကားကိုပေါ့နော်ညီမအတက်နိုင်ဆုံးကျူသာပါမယ်လို့ပေါ့နော်ညီမတော့ဘယ်လိုကြမယ်ဒီမော်ရယ်တဲ့တရုတ်ဆောင်ကိုပို့ပြီးတော့ယူတည်တယ်ဒါကြောင့်မလို့အရင်တရုတ်ဆောင်ဘိုင်းနေလဲလိလာရယ်တည်ယူရယ်ဟုတ်ဟုတ်ယူတူတယ်လိလာရယ်လိလာပြီးတော့ဆရာရှိမှလည်းကိုတက်နိုင်တော့တင်ယူခဲ့ပါတယ်ရှင်ကယ်ဘီယာချင်တာဟုတ်ဖြစ်နေပြီဆိုရင်တော့အကောင်းဆုံးထိသွားချင်တာပေါ့ညီမတို့တွေကဘယ်လိုပဲဖြစ်ဖြစ်ဒီထဲဝင်ပြီဆိုရင်မှတော့အကောင်းဆုံးသွားချင်လို့ဝင်တာပဲလေနော်အကောင်းဆုံးကြောက်အောင်လဲစူးစမ်းမှာပါမဟိုကလေပက်ထရှာပက်ထရှာမခင်ဝိုင်အဲ့ဒီနှစ်ယောက်ပူပြီးတော့အားကြတူတူတရုတ်ဆောင်တဲ့ဘိုင်းကဘယ်လိုကြရမလဲနည်းနည်းကျန်းတဲ့ခန်းဆိုကျန်းတဲ့ကာရက်တာဆိုလဲအရင်ตอนบลูเลยจ้างแกไก่ตาอยู่กูไจ้ดิตัวเจ้าบลูเลยปรมาจ้าก็ดูอตาชุเลยวะเนาะอตาชุเลยไก่ตาจ้าดูอีระบักกูไปตั้วเลยกูว่าจ้าเนเนอย่างฉะไล่เลยอยู่ในป้ายสรแล้วดูตัวก็นี่ก็ไก่ตาเนเนจ้างละวะเนาะอะไรปูไปแล้วตัวเจ้าตัวเจ้าประมาณชิฟโฟกาวเนี่ยสรแล้วชิฟโฟกาวเนี่ยปုံซันจอกโฟกาวเนี่ยโหเนมแม่สรแล้วไอ้หมูปုံซันวะเนาะลงว่าไก่ตาปี้ๆเนี่ยအဲ့လိုမျိုးကြောင်မပါဘောနော်ဘယ်လိုပြောရမလဲနေထားပြီးတော့သူတို့ပဲကြည့်ပြီးတော့ကိုကလည်းသူတို့ပဲဖြစ်ကားမယ်ဘောနော်အဲ့လိုမျိုးအောင်မြင်ချင်တာပေါ့အကောင်းဆုံးတွေကိုချပြရဲအကောင်းဆုံးတွေဖြစ်အောင်ကြိုးစားပါညီမတို့ဘယ်လောက်ကြိုးစားလဲဆိုတော့ပုံမှန်မူတည်ပြီးတော့ပြည်သက်တွေကဝေဖန်ပေးသွားမှာပဲလေအာညီမတို့ကြိုးစားမှုကိုပဲပြည်သက်တွေတိမှတ်ပြပေးပါလို့ပဲပြောချင်ပါတယ်